မန်ယူနောက်ခံလို့တဲ့ရိုရိုဟာငငယ်ရွယ်နဲ့အမ်ဘာပေကိုတောင်သူ့အိတ်ကတ်ထဲထည့်ထားနိုင်ခဲ့တယ်။ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။မန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။လီနိုင်းရိုရိုဟာဒီနေရာလေးမန်ချက်စတာယူနိုက်တက်ရဲ့ဒုတိယမြောက်ခေါ်ယူမှုဖြစ်လာပါတယ်။လိုင်လီဘိုနောက်ခံလို့ဟာအနာဂတ်အတွက်တကယ့်ထိတ်တန်းကျယ်ဝင့်တူအဖြစ်သတ်မှတ်ခံထားရပြီးဇီနီယာအသင်းကြီးအတွက်ချက်ချင်းပုံမှန်ကစားပေးနိုင်သူလည်းဖြစ်ပါတယ်။ရိုရိုဟာပြီးခဲ့တဲ့ရာသီတုန်းကလိုင်လီအသင်းမှာမိနစ်အများဆုံးပွဲကစားခဲ့ရသူဖြစ်ပြီးအသက်16နှစ်အရွယ်ပဲရှိသေးပေမယ့်ဝါရင်းတယောက်လိုကစားပြနေပါတယ်။လီနိုင်းရိုရိုဟာလိုင်လီအသင်းမှာကစားနေစဉ်အတွင်းမကြသေးမီကပဲရီယယ်မက်ဒရစ်အသင်းထံပြောင်းရွှေ့သွားခဲ့တဲ့ PSG တိုက်စစ်မှုကီလီယန်အမ်ဘာပေနဲ့ထိတိုက်ရင်ဆိုင်ခဲ့ရပူပါတယ်။ရိုရိုဟာလည်းဘာပေလိုပဲရီယယ်မက်ဒရစ်အသင်းထံပြောင်းရွှေ့ခြင်းခဲ့ပေမယ့်သူတို့က United လောက်စိတ်ဝင်တစားမရှိလာကြောင်းရိုရိုဟာလည်း Old Trafford ထံပြောင်းရွှေ့ဖို့ဆုံးဖြတ်ချက်ချလိုက်ရတာဖြစ်ပါတယ်။ဒါဟာ United အတွက်တော့အမြတ်ရလိုက်တာပါပဲ။ရိုရိုရဲ့မကြသေးမီကတင်ထားတဲ့ Instagram post ကဒါကိုအကောင်းဆုံးပုံဖော်ပြသနေပါတယ်။ရိုရိုဟာလိုင်လီနဲ့ PSG တို့အပွဲစဉ်တုန်းကပုံရိပ်တစ်ခုကိုဝေမျှထားတာဖြစ်ပြီးအဲဒီထဲမှာသူကပနာဒီအေရီးယားထိပ်တွင် Mbappé ရဲ့အပိုင်ဂိုးသွင်းခွင့်ကို slide ထိုးပြီးချိန်သားကိုက်ဖြတ်ထုတ်နေတာဖြစ်ပါတယ်။နောက်ခံလူကဒါကိုအချိန်မီလေးဆိုပြီးရေးသားထားတာတွေ့ရပါတယ်။လီနိုင်းရိုရိုဟာကော်ဘီမိုင်နူးထက်တောင်ပိုငယ်တဲ့ဆယ်ကျော်သက်ကစားသမားတူဖြစ်ပေမဲ့လိုင်လီအသင်းအတွက်ပထမအသင်းကြီးနဲ့ပွဲ60ကစားထားပြီးဖြစ်နေတာကတကယ်ပဲအံ့ဩသင့်ဖို့ကောင်းလာပါရဲ့။